ာပဲစကားတော့အလောအိမ်မနေပါအလောအိမ်မနေပါလက်စီကြပါပြီးတော့ကျမရဲ့ဝင်ကြီးဌာနထုတ်ထားတဲ့အစာတွေဖတ်ပါလိုင်းမော်တင်ထားတဲ့အလောလိုက်တာပါအလောလိုက်လာလို့ရှင်ကျွန်တော်တို့ကုသမှုဆိုတာနေပါတော့မယ်ပေါ့လေအလောနေကြပါလေအလောနေရခြင်းမှာကျွန်တော်လည်းအိမ်မနေတယ်သူလည်းအိမ်မနေတယ်အခုကသူနဲ့ကျွန်တော်နဲ့တကယ်ချင်းနေဆိုတော့သွင်းတူလာတယ်ကိုင်ကိုသွားတယ်အဲအလုံးမျိုးတွေကျွန်တော်ရှိကြတယ်အလုံးအိမ်မှာလည်းကြပါအလုံးတက်ကျောင်းညီကုန်နေအလုံးဆုံးရင်နေပါပဲခုနဆံပြတ်တယ်လို့ပဲပေါ့အလုံးအိမ်မှာပဲဘောနော်အလုံးဒီခုဖြစ်နေတဲ့ယောဂါကတယောက်တည်းဖြစ်တာမဟုတ်လေနော်တနေ့ကလုံးဖြစ်တာတစ်ကဘာလုံးဖြစ်တာဆိုတဲ့အတွက်ကြောင့်မို့ဝမ်းနေပါနဲ့အိမ်မှာလည်းကျွန်တော်တို့လည်းအတူတူပါပဲဘဝတူပါပဲလို့အဲကြောင့်အိမ်မှာပဲ AC လေးနေကြပါနောက်တစ်ခုကအိမ်မှာနေမှလည်းအဆင်မြင့်ကြပါနဲ့ကို့မှာအိမ်မှာပဲနေပြီးမှအဲဘောလိုအပ်နေတဲ့ကိုယ့်ရဲ့ဝမ်းစာလေးတွေဖြည့်ကြပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါအခုဆိုကိုယ့်ဘက်ကြောင့်ဒီကထိခိုက်ဆုံးတော့ဒီကလူသားစာလို့စာလို့ပို့ဆိုတော့ခုချိန်ဒီလုပ်ငန်းကိုဝင်ရတဲ့သူတွေလည်းရှိတယ်ပေါ့လေချိုးကတော့နားဝါးပြီပေါ့အဲသူတို့တက်ပေါ်ဘူးလို့ပြောချင်အများကြီးနားရတယ်အပြောပြရမယ်ဆိုရင်တာချီးနိုင်ငံတော်နဲ့ဆိုင်နေတယ်ပေါ့နော်နိုင်ငံတော်မှာလည်းနိုင်ငံတော်မှာကန့်သက်ချက်ရအားလုံးဆုံးချုံနေတာမူတွေသူတို့ထိန်ချုံရမူတွေအားလုံးရှိသလိုစက်ရုံဝင်တဲ့နေ့ဘဝစက်ချုပ်တဲ့လူတွေအားလုံးပိတ်လိုက်တော့သူတို့စက်မချုံရင်မစားရဘူးလေတနေ့မှ3,000 5,000 မှရတာပေါ့နော်အဲ့တော့အားလုံးပြတ်တယ်အဲ့ချိန်မှာကျွန်တော်တို့လည်းမပြတ်ဘူးလားကျွန်တော်တို့ဆိုရာချီပြီးတော့ပြရစားစားထောင်းလို့မယ်ဆိုတယောက်ကို3တရားတယောက်ကို350တယောက်ကို320တယောက်ကို100သိန်းတယောက်ကို500သိန်းဆိုအများရှိအားလုံးအတွက်နင်းနာကြပါလေပေါ့လေအဲ့ချိန်မှာပြောချင်တာကိုတယောက်တည်းဖြစ်တာမဟုတ်အားလုံးနဲ့ဖြစ်တာအားလုံးဖြစ်တာအားလုံးဖြစ်တဲ့ပုံမှာကျွန်တော်တို့ကဘာလုပ်ရမလဲစီကန်အောင်လိုက်တာကျွန်တော်ပြောချင်တာလေဒီကောစီကန်လိုက်တာပြပါအားလုံးနင်းနာပါတယ်နော်အားလုံးဒုက္ခရောက်ဒုက္ခရောက်တဲ့အပေါ်လဲကျွန်တော်တို့ကမြဲတမ်းကုညင်နေမှာပါကိုစားစရာမရှိရင်နေပါစေမြဲတမ်းကိုပြိတက်ကုညင်နေမှာပါကျွန်တော်နေနေရစားနေတာစီးနေတဲ့ကားဝင်းနေတဲ့ဝက်စားနေတဲ့ဆန်အားလုံးကပြိတက်ကြောင့်ဖြစ်လာတာအဲ့တွက်မြဲတမ်းဝမ်းမလေးပါအောင်နော်မြဲတမ်းရှိမှာပါကျွန်တော်တို့ကဟိုတီးကျယ်ပြောတာတော့မဟုတ်ဘူးเนาะကျွန်တော်တို့အမှုပြသမားဆိုတာပြည်သူကကြွေးမှစားရတာလေဒါတည်းပြောတာသူတို့အသက်ရှင်မှကျွန်တော်တို့အသက်ဆက်လို့ရမှာမှန်တယ်အဲအကြောင်းမို့ကျွန်တော်ညီကိုနှစ်ယောက်ကအားလုံးကိုပြောချင်တာအားငယ်ပါနဲ့အားလုံးဘဝလူတွေပါအဲကြောင့်အိမ်ထဲမှာနေပေးပါပြီးလို့ချင်းလက်ဆေးပေးပါအဲကျမရဲ့ဝင်ကြီးတာထုတ်ပြန်တဲ့အားတွေကိုစကန်နေကြလိုက်နာပေးဖို့တော့ကျွန်တော်ပြောချင်ပါတယ်ခင်ဗျားတို့အသက်ရှင်မှကျွန်တော်တို့အသက်ဆက်လို့ရမှာပါဒါမှမဲကျွန်တော်တို့ပြည်သက်တွေတနိုင်ငံလုံးအသက်ရှင်နေမှကျွန်တော်တို့ဘဝထမင်းနတ်မှန်ပါဟုတ်တယ်ထမင်းနတ်မှန်ပါလေနော်ထမင်းစားခြင်းလို့ပြောတာမဟုတ်အားလုံးအချက်လို့ပြောတာပါအားလုံးရဲ့အပိတ်မှုကကျွန်တော်တို့နေ့စဉ်ထမင်းကျွေးနေရတဲ့ဒူဒူပါပဲကျွန်တော်လူမကြားပါဘူးအစောရောပဲသူဆိုအစောရောကျောင်းဆိုဆမ်မင်သာတေးဥဆောင်ပေါ့လေအဲကျောင်းကပေါင်းပြီးပြောချင်တာအားလုံးကအားလုံးကျမကြီးကောင်းတယ်အားလုံးအဆင်ပြေတယ်စီးပွားရေးလုပ်လို့ရတယ်လုပ်ငန်းတွေလုပ်လို့ရတယ်ပိတ်ပင်မှုတွေမရှိတော့ဘူးဆိုမှကျွန်တော်တို့ပွဲတွေဆိုတာဖြစ်တာကျွန်တော်ပွဲတွေဆိုတာအစိုးရဝနစွမ်းသာနေဇက်ပွဲဆိုပြီးတော့ဆိုချင်ဆိုချင်ဘလောက်ကချင်ကချင်တော့သူတို့မရှိရင်ကလို့မရအောင်ဆိုလို့မရအောင်လေအဲ့မှာကျွန်တော်ဆိုရတဲ့အချိန်မှာလာချီမှဖြစ်တာလေလာချီမှဆိုတာတနိုင်ငံလုံးအတိုင်းတအားလုံးအဆင်ပြေနေမှာစီးပွားရေးတွေမိသားစုကျန်းမာရေးတွေအားလုံးအဆင်ပြေမှာကျွန်တော်ဖြောပြေလို့ရတာအဲ့တော့သူတို့အားလုံးကအများအားကျွန်တော်ကဆူတောင်းပေးနေရတာသူတို့အာမပေးဝဲထားလိုက်ရောအာမပေးရဲ့ပရိသတ်တော်မှာသွားသားတွေကိုလုံးဝမကြိုက်ဘူးအဲ့မှာခွေးတစ်ခွေးကြီးလိုက်နေမှာခွေးတစ်ခွေးငါးကဘယ်လောက်ရှိလဲသူတို့ငါးပစ်ကြည့်တာအဲ့အတွက်ကျွန်တော်ကျေးဇူးတင်မိတာသူတို့ငားလိုက်တဲ့ခွေလေးကကျွန်တော်တို့အတွက်ထမင်းစားရတာအဲ့တော့ကျွန်တော်တို့ကအများအားလေးစားပြီးသား
ไอ้ตัวเราญีโกริอารมณ์ปริตติจ้ํามาบ่เวเมียนะสุตองเลยปริตติอารมณ์จ้ํามามาเลยเราลงงานนี่ชิดสะลุยามาชิดสะลุยามาเนาะเราน่ะวนาน่ะอารมณ์เมกัสุจ้ํามาอดุๆเผ็ดตันเยเนบ่เนาะอดุๆต่องขันเยเนอารมณ์เมอดุๆสีกันจะไล่นาบีมาเราจะเผ็ดจะอย่าอ๋อโลปิตติเดียวบอกขึ้นมาเลยโอเคป่ะอารมณ์บัวดูดิบ่า အလုံးတကြပါဆိုတော့တိတ်ပြီးတော့အကြံပေးစရာတော့မလိုကြပါဘူးဒါပေမဲ့အလုံးကစတေးအောင်အိမ်မနေနေချိန်မှာကျွန်တော်ညီကိုရီးယားအိမ်မနေတာကျွန်လည်းပြင်မထွက်ဘူးကိုမနာကဘူးဒီမှာအိမ်မရောက်နေတော့ကိုအိမ်မပဲရောက်ဒါပေမဲ့ပြင်နေသွားကြလူတွေမဟုတ်အဲ့တော့အိမ်မမိသားစုမိသားစုတို့ချင်းချင်းနေပေါ့လေအဲ့အဲ့ဒါလေးပဲအိမ်မပဲနေကြပါအဲ့တွဲဒိုးရီးယားဘာလို့ပြရမလဲ တို့ရိုးအိမ်နဲ့နေနိုင်တာစားနိုင်တာတောင်းနိုင်တာစီးနိုင်တာကားတွေအားလုံးကပရိသတ်ရဲ့ပတ်စံနေကြည်ပါပဲเนาะအဲ့တော့ကျွန်တော်တို့ကတန်ဖို့ထားတယ်လေအားလုံးအိမ်မှာနေရချင်မှာတို့နေတယ်နေပြီးတော့အားလုံးကိုပျော်ရွှင်မှုပေးမယ်ခွန်အားတွေပေးမယ်မကြောက်လန့်အောင်ပျော်ပေးမယ်မကြောက်လန့်အောင်ဆိုတော့ဒါကြီးကကိုဗစ်19ဆိုတာရောမ ကျောက်ဆရာမဟုတ်လားဆိုမဟုတ်ဘူးကျောက်ဆရာကောင်းတယ်အဲ့ဒါယူတော့တွေကမကြောက်လန့်အောင်ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲတို့တွေမှာခွန်အားပေးရမယ်အားလုံးရဲ့ပတ်စံကိုယူပြီးတော့အားလုံးကစားတောင်းနေရလူတွေဖြစ်တဲ့အတွက်အားလုံးတို့ပြန်ပြူဆိုင်မယ်အားလုံးပျော်ရွှင်ပါသေးတို့တွေပျော်ရွှင်အောင်အများရန်လုပ်ပေးနေမယ်အိမ်မနေပြီမဲ့လဲတို့တွေတကယ်ချင်းနေအားလုံးပရိသတ်တွေအများရန်ရှိနေပါမယ်နှစ်သိ
Chenle sobiam. Sobiam vezi, chenam sobiam ba. U chenam sobiam ba. Ma nau sogai ma pei ane chenam a performa vole. Tot tot gento. Chon loa. Lobi. Chon idol. Lobi lobi. Alo me chenam covid 19 piloshi. Alo me tata ya ne tadu jamai. Hey, make a name and follow me.